ချစ်တော်ညီကိုမောင်မတော်အားလုံးပဲခရစ်တော်၌မင်္ဂလာပါလို့နှုတ်ခွန်းဆက်သချင်ပါတယ်။တရားတော်နေ့လေးမှာယေရှုနာမအားဖြင့်အားလုံးကိုဖိတ်ခေါ်ပါတယ်။ကောင်းချီးပေးပါတယ်။အသက်ရှင်တော်နှုတ်ဘက်တော်ကိုကြားနာခံယူဖို့ရန်အတွက်စိတ်နှလုံးပြင်ဆင်လက်အအားဆုံးဆုတောင်းကြပါစို့။ကောင်းမြတ်ဆုံးလင်တော်မူ၏တားသမီးကိုချစ်တော်မူသောအဖမျက်စွာဖျားကိုရောရဲ့ကျေးဇူးတော်ကြောင့်နေ့ရက်စဉ်တိုင်းအသက်ရှင်ကြောဖြတ်ခွင့်ရသည်တော်မကအသက်ရှင်တဲ့နှုတ်ဘက်တော်ကိုနေ့ရက်စဉ်တိုင်းပဲအခါမဲ့ကြားနာခံယူခွင့်ရနေသေးတဲ့အတွက်ကျေးဇူးတော်ဂုဏ်တော်ပေါင်းကိုချီးမွမ်းပါတယ်ကိုရောဒီချိန်ဒီနာရီကိုလည်းကိုရောလက်တော်ထဲမှာအနံပါတယ်တန်ရှင်တော်ဝိညာဉ်တော်ဖျားဒီကျွန်တော်တို့အသက်ရှင်တဲ့နှုတ်ဘက်တော်ကိုဟောကြားမဲ့တူနဲ့နားထောင်မဲ့တူအပေါ်မှာတီထီမီ၍တီဆောက်စရာနားလည်ပြီးမှအလင်းရတော့ကောင်းကြီးမင်္ဂလာနှုတ်ဘက်တော်တရားဖြစ်စေပါမည်အကြောင်းအချိန်နာရီကိုကိုရောလက်တော်ထဲအနံတဲ့ခါမှာကဲသင်းပိုင်းရှင်ယေရှုခရစ်တော်နာမှာအဖြစ်ဆုတောင်းပါ၏ဖဖေအာမင်ကျေးဇူးတော်ကိုချီးမွမ်းပါれချစ်တော်ညီကိုမောင်မတို့ဒီကနေ့အားလုံးနဲ့ဝင်ငှချင်းတဲ့ကောင်းစဉ်လေးကတော့မစိုးရိမ်နဲ့မကြောက်နဲ့ဆိုတဲ့တမာကျင်းစာတွေကဘုရားသခင်ပေးတဲ့ဂတိတော်အပိုင်း၈ဖြစ်ပါတယ်ကျေးဇူးတော်ကြောင့်အပိုင်း၈ရောက်ရှိလို့လာပြီနော်ရှေ့မှာကျွန်တော်တို့9ရက်ဆက်တိုက်ဒီကနေ့ဆို၈ရက်အထိပေါ့နော်မစိုးရိမ်နဲ့မကြောက်နဲ့ဆိုတဲ့ကျွန်တော်တို့တပိုင်းတပိုင်းတပိုင်းဆက်ပြီးဝင်ငှလာတာလူတစ်မျိုးစားတစ်မျိုးစားတစ်မျိုးစားခွဲမှပြောလာတာဒီကနေ့၈မျိုးအထိရောက်ရှိလို့လာပါပြီဒီကနေ့မှာတော့ဘယ်လိုမျိုးအတန်းစားကိုအဓိကခွန်အားပေးခြင်းတလဲဆိုတော့ဖယားသခင်ရဲ့အမှုတော်မြတ်အတွက်ကြောင့်စိုးရိမ်နေတတ်တဲ့သူတွေဧဝံဂေလိအမှုကြောင့်ကြောက်တတ်နေတဲ့သူတွေယေရှုခရစ်တော်ဖယားကိုယုံကြည်လို့နော်ကဲ့ရဲ့ညင်းဆဲခံရတဲ့ခါမှာစိုးရိမ်ကြောက်ရွံ့နေတဲ့ညီကိုမောင်မတွေရောအမှုတော်ဆောင်တွေရောအားလုံးကိုခွန်အားပေးချင်ပါတယ်ကျွန်တော်နေ့တိုင်းဝင်ငှနေတဲ့ထဲမှာအမှုတော်ဆောင်တွေနားထောင်နေတဲ့သူတွေအများကြီးရှိတယ်လို့ကျွန်တော်သိရတယ်ဆိုတော့အမှုတော်ဆောင်တွေအတွက်အဓိကဖြစ်တယ်လို့ယေရှုခရစ်တော်ကိုယုံကြည်ခြင်းအားဖြင့်ကဲ့ရဲ့ညင်းဆဲခြင်းခံရတဲ့အခါမှာလဲကျွန်တော်တို့အသက်တာထဲမှာခွန်အားယူဖို့ရင်အတွက်ဒီကနေ့အဓိကအလင်းပေးချင်တာဖြစ်ပါတယ်ဧဝံဂေလိအမှုတော်မြတ်ဆိုတာမလွယ်ကူပါဘူးချစ်တော်ညီကိုမောင်မတို့အင်မတန်ခက်ခဲတဲ့အလုပ်ဖြစ်တယ်လို့အင်မတန်မုံမြတ်တဲ့အလုပ်လည်းဖြစ်ပါတယ်မုံမြတ်တဲ့အလုပ်ဆိုပေမဲ့ခက်ခဲပါတယ်ကြမ်းတမ်းပါတယ်တခါတလေကျွန်တော်တို့ပါလေတအားကြီးစိတ်အားထက်သန်လို့ဝုန်းကနေဒိုင်းကနေတခါတလေပဲလှုပ်လို့ရတဲ့ကိစ္စမဟုတ်ပါဘူးရေရှည်လှုပ်သွားရမယ့်ဧဝံဂေလိအမှုတော်မြတ်ဖြစ်ပါတယ်ကျွန်တော်တို့ရေရှည်လှုပ်လာတဲ့ဧဝံဂေလိအမှုတော်မြတ်ကိုကြည့်မယ်ဆိုလို့ရှိရင်ခက်ခဲကြမ်းတမ်းမှုတွေအများကြီးရှိပါတယ်အဲဒီလိုခက်ခဲကြမ်းတမ်းမှုတွေအများကြီးရှိတဲ့အတွက်ကြောင့်လဲစိုးရိမ်တက်တယ်ကျွန်တော်တို့ကြောက်တက်တယ်ဩသူများငေါ့ဘယ်ချိန်လာတက်မလဲမကြောက်လားကြောက်တယ်ဟိုဧဝံဂေလိကိုစန့်ကျင်တဲ့သူတွေအသက်အန္တရာယ်လာလှုပ်တဲ့သူတွေကျွန်တော်ကိုယ်တိုင်လည်းကြုံမှုပါတယ်နောက်ပြီးတော့မှသူများရဲ့တိုက်ခိုက်ခြင်းကိုခံရတယ်သူများရဲ့ဘာဖြစ်လဲမမှန်ဘဲလေးအပြစ်တင်တဲ့အချိန်လဲကြုံရတယ်အဲ့ဒီຢာတွေကိုစိုးရိမ်တဲ့ကြောက်တတ်တာကျွန်တော်တို့အမှုတော်ဆောင်ရဲ့အပါဝင်ဖြစ်ပါတယ်ဒီကနေ့ကျွန်တော်တို့အမှုတော်ဆောင်နေတာမကဘူးကျွန်တော်ညီကိုမောင်မတွေထဲမှာလဲယေရှုခရစ်တော်ကိုယုံကြည်လို့ခံရတဲ့ဒုက္ခဆင်းရဲညင်းဆဲခြင်းတွေအများကြီးကျွန်တော်တို့စိုးရိမ်တတ်မှာပဲကြောက်တတ်မှာပဲဟုတ်တယ်မလားဟုတ်ပါတယ်အဲ့ဒီလိုမျိုးဟုတ်တယ်ဆိုရင်ဒီကနေ့ကျွန်တော်နဲ့အတူတူအမှုတော်ဆောင်နေတဲ့အတူတူညီကိုမောင်မတွေအားလုံးဒီတရားဒေသနာကိုခံယူပြီးမှအလင်းခွန်အားခံယူကြရအောင်။တမန်တော်ဝုဒ္ဓခန်းကြီး23ငယ်17ထဲမှာဘယ်လိုဖော်ပြလဲဆိုရင်တမန်တော်ဝုဒ္ဓခန်းကြီး23ငယ်17မှာနတ်ပြန်နေ့ညတွင်တခင်ဖျားသည်ပေါလုအနားမှာပေါ်လာတော်မူလျက်ပေါလုမစိုးရိမ်နဲ့ငါ့ရဲ့အကြောင်းအရာကိုသင်သည်ယေရုရှလင်မြို့၌တတ်သိခံပြီးသည်ဤသူယောမမြို့၌လည်းခံရလေဦးမည်ဟုမိန့်တော်မူ၏တဲ့။ဒီနေရာမှာတခင်ဖျားသခင်ဖခင်ကဘဒုကိုလာပြီးတော့မှနှိမ့်သိပ်ပေးနေတာလေခွန်အားပေးနေတာလေရှင်ပေါ်လူကိုဖြစ်တယ်သခင်ဖခင်ဆိုတာမူရင်းကျမ်းမှာကျွန်တော်တို့ဘာသာပြန်ကျမ်းမှာတိုက်စစ်ကြည့်မယ်ဆိုရင်သခင်ယေရှုခရစ်တော်ကိုပြောတာဖြစ်ပါတယ်ဒီနေရာမှာသခင်ဖခင်ဆိုတာသခင်ယေရှုခရစ်တော်ကိုပြောတယ်ဆိုတဲ့အခါမှာကျွန်တော်နားလည်ရမှာကဒီကျမ်းချက်ကိုရေးတဲ့အခါမှာရှေ့နောက်ကိုတော့ဖတ်ကြည့်သခင်ယေရှုခရစ်တော်လက်ဝါးကားတိုင်းမှာအသေးခံပြီးမှရှင်ပြန်ထောက်မြောက်သွားပြီးတဲ့နောက်မှာမှဖြစ်ပျက်တဲ့အရာတနည်းအားဖြင့်ရှင်ပေါ်လူကဖယားအမှုတော်မြတ်အတွက်လှုပ်တဲ့အခါမှာဖယားသခင်ကရှင်ပြန်ထမြောက်သွားပြီးမှကောင်းကင်ရောက်သွားပြီဆိုပေမဲ့လေပေါ်လူနဲ့အတူတူနေတယ်ဟာလေလုယာဖယားသခင်ဒီသူ့အမှုတော်မြတ်ကိုလှုပ်တဲ့သူတွေနဲ့အမြဲတမ်းအတူတူနေမှခွန်အားပေးနေတယ်ဆိုတာဒီကျမ်းချက်မှာကျွန်တော်တို့ဖတ်ရှုလေ့လာခွန်အားယူမိပါတယ်နောက်တစ်ခုကပေါ်လူကဘာလို့စိုးရိမ်တာလဲပေါ်လူဘာလို့စိုးရိမ်လို့ဖယားသခင်ကသူ့ဘေးမှာပေါ်လာပြီးတော့မှမစိုးရိမ်နဲ့လို့ခေါ်အားပေးရတာလေရှင်းနောက်ကျမ်းကိုဖတ်ကြည့်မယ်ဆိုရင်တမန်တော်ဝုဒ္ဓခန်းကြီး23ကိုတစ်ခုလုံးတေချာဖတ်ကြည့်မယ်ဆိုရင်ရှင်ပေါလုကဧဝံဂေလိလှုပ်တဲ့အခါမှာစန့်ကျင်
三金看样钱阿娘就中对了嘞，喏，该爷年岁钱阿娘就中了嘞，那比如嘛，都也阿得打台嘛，阿得安得也替皮昂过都阿娘就中了啦，就那他们那个土台嘛，阿娘就拍下来，都白毛布，他恰他们那里嘞，阿路没有阿娘就中下来。大家因为这里阿母罗面个乱古拉说，没乱古布喏，没乱古布，阿得过不拿那么不拿那么差别呢，因为这里阿母个老样啦，他给他给老样啦。大家爱的阿丹的中拉来看嘛，所有的交代的，那都苦所有的交代来是对的。先把路路了我们丢，就那下人民包呢，就那阿丹打电话阿内切的是的，阿里阿内切个把来说了，就那路阿木罗老年的嘛，就那棉麻皮嘛，说路线土呗，阿路哪来的单位，就那路阿木罗上也拉啥子了，一面奶的，奶的看嘛，阿木罗棉麻米大叔稍微奶也对，所有压拉的是哪的，哎呀，就那路阿内切路表路也没喏。用几千么看对了，片没？就那路一路输赢的看嘛，培养的看啊里，第二库坚持的呢，就那路看对了，哈利路亚，大哥，就那路来路嘞，就那表妹新宝路来路，大家都来输赢得的，就那路来路，大家就那路木罗上面来输赢得的，没多大个新宝路啊，他肯定是个到面面过对不嘞，他肯定是个到也看谁来对谁看的，他们罗皮开的新宝路啊，都啊，就那路他大约把片来用几千几钢筋没？但是都能够读到的故事路路前面所以带了所以带的交代了交代的。他叫新波路路来所以带的交代的都培养的给他都空啊背的你对背的。你带的新波路你对开的你坚持的个他妈坚持嘛配他嘛就能够拍开的对。你跟你培养的肯定来就能够读书的说了木头上的个空啊背空啊有的钱呢就能够读我那困难方面的读的。就那路开开走嘛呗，后来喏，阿达安的新宝路路，阿达安的走嘛喏，慢慢呗呢，人塞的哈里喏，别停哪里，怎么拉带开哪里？哦，培养木罗波路来来，波嘛带开看下来来，喏，阿边嘛西波一路嘛，走路线不多嘛，过拉带开嘛唔好，不散咯，咩呀嘛，但咪不散个记录咩呀呗呢，不散个咪记呗呢，培养木罗表下来来，阿木罗上手啦，是不？哦，该爷人生经过看多面，得对块台嘛，得心比罗嘛喏，啊，么老么爱里呢，得心伢的，啊，木罗上里也得哒，大家都路里呢记啊，但么老么爱无路来表露面哦，培养的看啊，得啥系列啊，木罗上里包嘛，高级啊，娘级得差你啊个你背的，哈利路亚，就那说路线来对得对啊，娘也白的。就那路拉萨那几面村龙老蛮好，就那嘛没嘛事的，格里西的小妈喏，就那来读读检查章毕的小妈呢，就那一趟比如的格里西的拉萨那几面村龙老啦，说没龙老吧哦。但别别培养的看啊，按恶是啊呗。就那路得三西西老老的看嘛，培养的看啊，得千年啊个呢，就那路个套板那里稀拉的，路挨打的个就那路变身白的，大家。他妈检查提干的，就那看一下的呀呗，就那用几的，困难场里的都里提嘛嘞，木罗上里面些的，哎，你要木罗上里嘞，培养的肯也按二位来呀咯，等我把嘛西梅路就那用几的阿妹，啊木罗上里边么好把握，这个呢就那用几都代码嘞，哎，路没有，耶稣基督讲，该也人生看一下的，耶稣基督个用几来路慢慢呗，啊别的个等嘞都里喏，他没有些的，检查的嘛路其他的，哎，他高级的路就那表破表他的。培养你呀嘛嘞，路也阿苗咯，苗咯阿片，苗片片里得的。啊，今朝路阿别点看下嘞，今朝路颜色看下嘞，今朝路内色看下嘞，今朝路啊话片嘞，什么钢片里嘞？但是咩检查天嘛表嘞，哎呀嘛点下玩苗呀嘛嘞，哎路看下嘞看嘛点路高级系列嘞，高级。哈利路亚，哈利路亚，什么在科研看见啊？你十对十年嘛不如跑表嘞，所以什么在科研看见啊？你十对十年嘛？我讲，等那个改业年三月，慢慢回来，别的家等家罗卡，等那的门个那些家业，完庙选庙亲些家罗啊，家母个，刚跟包内等那也做的极拉白，等那些个包从那不拍到个土里都年三家白，吃到你个毛毛了，可哪趟你来土里头嘛，木罗上木好的土里哦，八万，你个毛毛的阿罗就那没钱呢，也许去到个用起来了，改业年三千看下不吧的啦。也许到我用机来路慢慢回来别的个等的啊请中不罢的啦。我把嘛米大叔的嘛过都要被用机来看嘛米大叔的阿龙啊过把别的玩嘛谁家的你也许我用那的路葫芦巴呀玩谁家的啊别的个等的给人人谁的。喏都是你那几枚水咯都是过去路啊路给人人谁的啊但是都是没地位的过给人人谁的啊米大叔的。所以说就那啊哭没来的没过啊但是过过过申请啊。
Aku nampak ni, ni le tu lihat mah, Yesus Kristus ko yang jila lo ten tetar he mah, kaya ni sesi ko kaya buat la. Memang beli apa dega ten kaya la, sih kaya buat la. Asyik ya zila ya sih kaya buat la. Yesus Kristus ko yang jila lo tu mian le ko memang beli ni, ni sesi le doka le kaya buat la.喏，耶稣去道教盘看下来，耶稣去道教也看下来，耶稣去道教毛头看下来，耶稣去道教外边来晒看下来，耶稣去道我用记录啊，别顶看下来，啥都别啥都别，哎，你老叫我拉没水，就那路路你那记没水，没搞那呀，哦，谁没搞下呗？喏，叫的输赢的喏，就那表妹没叫呢，没输赢呢，把叫来，哎，那个个门个拉皮带路经常嘛跑边嘞，哎，你老看下来看嘛嘞，经常个表嘞，就那路也高级个高级嘛，多多唧唧嘛嘛，就那路对其他的嘞。ตชาเจงกูเพ่แม่สวยไอ้ดิเกาจูกาบะเพลตระผูผิดเตตระผูฮาเลลูยาเยชูคริสต์ตัวจองจโนรุดุขะญินเซจินขันยาได้คามาเยชูคริสต์ตัวกูยงจีลูจโนรุเซขันยาได้คามาจโนรุกูสึกไม่กาวบะผิดบาเนมะซูเหยิงบาเนมะจอกบาเนเตวันหมี่ยวชินชียาเมบาจองเลเยชูคริสต์ตัวอาผิดจโนรุดุขะซินเยขันยาดาเยชูคริสต์ตัวจองจโนรุซินเยดุขะขันยาดาเยชูคริสต์ตัวอาผิดจโนรุเยชูคริสต์ตัวเยซินเยดุขะเทมาอตูตูขันยาดาดาจองบะผิดเลเยชูคริสต์ตัวลูမျိုးบ้องดอถิ่นชาได้คามาจโนรุตะละผูยามะตะละผูฮาเลลูยาจิตตอนี่กูมามาโรดาจองดิกะนี่เตียาเตดนาเทมาเลบ้ามะมะมะมี่หนอดิตะคู่มัดตวาบาเยชูคริสต์ตัวโยงจีไลลูขันยาได้ญินเซชินอผิดตะกาตินชินไนเสขันยาชินซินเยดุขะริกาเนี่ยตัวตระผู้ผิดสิบาเลยถ้าเปล่าไม่รู้ถ้าเปล่าไม่ยิ่งชุกตัวกูยงจีไล่ลูกขันยาได้สิ่งเยอะดูข้ากะเนี่ยตัวตระผู้ผิดสิบาเลยถ้าเจ้าเต็มวันมียาวยังไม่บ้าเจ้าเลยไอ้ละมิงกลาสีลูกผิดเลยฮาเลลูยาลูนี่เนี่ยจีเมย์ส่วนเป๋พิมเลยเขาเลยเนาะตลอดขันยาละบาลูมิงกลาเลยพยานนี่เนี่ยจีเมย์ส่วนมิงกลาผิดเลยเนี่ยตัวตระผู้ผิดสิบาเลยผิดเลยอาเม่บ้าเจ้าเลยเต็งกะบียนตะกะบียนเชนตะกะเชนพยานตะกะพยานตะเขียนตัวสิ่งเยอะดูข้าขันยาละเลยเกี่ยยินเสียชิงขันยาอะไรอ่ะเบียดตะกาติงขันยาอะไรพยานตะเขียนติงโอ้ก้าวจีมาเป็นบุตรเป็นมาเลยฮาเลลูยาบาดีกะคงอาเป็นชนะไอ้ราเวเนาะดิเกนี่นี่กองชกยองดิเกนี่เปลี่ยวตัวได้กองเซงอ่ะมาสู้ยิงเนี่ยมาเจ้าเนี่ยกระดิ่งอ่ะปั้นเสียอ่ะดีกะคงอาเป็นตัวเลยลูมิวตันซากะบาเลสุรอีวินเกลียมูรอเล่นนี่บีมาสู้ยิงนี่เด็ดตูเจ้านี่เด็ดตูดูมโหยิ่งคิดตัวยงจีไล่ลูเนาะเมียเนี่ยเสียขวัญขันเนี่ยได้ดูยิ่งชุกต่อจังยิ่งเสียขันเนี่ยได้ดูยิ่งชุกต่อจังอ่ะพิจารณาติงขันยาได้ดูจะน้อยไหมไอ้ดีลูรีมาเจ้าเนี่ยมาสู้ยังเนี่ยบาเจ้าเลยสู้ไอ้ดียาดีก็แต่ละผู้พิจารณาไหมแต่ละผู้พิจารณาไหมฮาเลลูยาแต่ละผู้ยาสีเนี่ยจูพิจารณาไหมไอ้ดียาเมงลาสีเนี่ยยิ่งชุกต่อจังไอ้วันกี้มูโรจังเนาะมูโรสองไล่ลูขันยาได้ยาได้อารมณ์ฮะพยานที่เห็นเมื่อสิ่งเนี่ยจีนี่เนี่ยมีนี่เนี่ยเอ็มยานี่เนี่ยดาจังพยานที่เห็นกางจีไปเลยไหมสู้มาขวางไปเช่นมาเลยแต่ฉันเอาเงินเราเล่นไปบ้างสิน้ำเลยอาชีพมีเงินเสียชีพสุดท้องแข็งเสียชีพเสียรุ่นเนี่ยตีแต่ละเซตตัวลุยบาร์เลยมีเงินลุยบาร์เลยเนาะดีกรีนกบตัวเราดีมาเวียนน่าเชื่อมาเลยไม่เนี่ยเชื่อมาจันทร์เราอพายกู้กูเซตตัวมันเนาะดีกรีพันชิกูเราดีมาเวียนนี่กงชูยันน่าเชื่อมาเลยน่าเส้นขันอยู่ตัวเราตัวยาวชิ้นสีแดงกูพยายามเข็นตายตายกางจีไปบ้างสิโรอาเมน